အားလုံးမင်္ဂလာပါအလန်လိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုက် entertainment ကနေအစီအစဉ်အလန်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်မှာတော့သမီးတော်ရာဆိုရင်တနည်းအားဖြင့်သမီးတော်တွေကိုစုံမတာမကြိုက်တဲ့အာနာရှင်ကြီးတောင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။သမီးတော်တွေကိုအာနာရှင်ကြီးနဲ့မိဖုရဲ့ခေါင်းကြီးကလုံးဝမစုံမဘူးဆိုရင်ယုံကြပါလား။တကယ်အဖြစ်မှန်ပါ။သမီးတော်တွေကိုအာနာရှင်ကြီးနာကအရေးပါအရာရောက်တဲ့သူနှစ်ဦးကစုံမခဲ့ပူပါတယ်။ဒါပေမဲ့အာနာရှင်ကြီးကမကြိုက်ပဲမကြိုက်ကြောင်းလဲလုံးရက်တွေနဲ့တက်တည်ပြခဲ့လို့ဘယ်သူမှမစုံမခဲ့ရဲပါဘူး။ပြောရရင်အာနာရှင်ကြီးမှာပြည့်စုံနှစ်ယောက်ရှိပါတယ်တယောက်ကစစ်ဖက်လက်ထောက်ဗိုလ်ချုပ်ရာထူးနဲ့ပါနောက်တယောက်ကစီးပွားရေးတောင်းကျတဲ့ဗိုလ်မှူးချုပ်တယောက်ပါစစ်ဖက်လက်ထောက်ဗိုလ်ချုပ်လက်ထက်မှာသမီးတော်တွေကြီးပြင်းခဲ့တာဖြစ်ပါတယ်နောက်ပိုင်းမှာစီးပွားရေးတောင်းကျတဲ့ PSO ကသမီးတော်တွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကိုနိုင်ငံတော်ဧကေဟာမှာတွေ့ပြီးတဲ့ကိစ္စနဲ့ပတ်သက်ပြီးအဲ့ဒီဗိုလ်ချုပ်ကသမီးတော်တွေကိုမလုပ်တင်ကြောင်းစုံမခဲ့ပါတယ်သမီးတော်တွေကလည်းဘယ်နေမလဲဗျချက်ချင်းသူတို့ဖခမီးတို့ကိုပြန်တိုင်ကြတာပေါ့သမီးတော်ဖဖယားကသူ့သမီးတွေကိုစုံမရမလားဆိုပြီးအဲ့ဒီဘိုးချုပ်ကိုရုံးမှလည်းမျက်နှာချင်းဆိုင်လို့မှစကားမပြောခရီးထွက်ရင်လည်းမခေါ်သူ့အခန်းထဲကိုလည်းအဝင်မခံနဲ့တလားလောက်ပြစ်ထားလိုက်တယ်ဟိုဘိုးချုပ်ခမားလည်းခုပဲနှုတ်ထွက်စာတင်ရမလို့ခြေတော်ပဲပြေးဖက်ရမလို့နဲ့တော်တော်ကိုအနေရခက်ခဲပါတယ်အဲ့ဒီချိန်ကစပြီးဒီဘိုးချုပ်ဟာနောက်နောက်သမီးတော်တွေဘာပဲလို့လို့တားမြစ်ရဲခြင်းမရှိတော့ပါဘူးဒါကတော့အာနာရှင်ကြီးကမင်းတို့ကောင်တွေငါသမီးတွေကိုစုံမစရာမလိုဘူးဆိုတာတွားဝိုက်အသိပေးလိုက်တဲ့တာရကတစ်ခုပဲဖြစ်ပါတယ်ဒုတိယတစ်ယောက်ကတော့ခွန်တော်နိုင်ငံကြီးဖြစ်ပါတယ်နိုင်ငံကြီးတက်မတော်မှာကြီးရည်လေးညှိနှိုင်းကွက်ကဲရင်မှုလုပ်နေချိန်ပေါ့ပြီးဦးလွင်ရဲ့စတိကတူចောင်းစင်းပွဲနဲ့တက်မတော်ဤပညာတက်ကတူចောင်းစင်းပွဲတွေကဧပြီလတကြံနာနီးရင်လုပ်နေကြလဲဖြစ်ပါတယ်နောက်ပိုင်းတော့စစ်တကတူចောင်းစင်းပွဲကဒီဇင်ဘာဖြစ်သွားပါပြီနေခင်မဲ့ဆိုပေမဲ့ပြည်ဦးတွင်ကလေအေးအေးလေးတွေတိုက်နေတယ်နေကလည်းတိတ်မပူလေတော့ကြီးရော်လေးတွေကဘလုံးကန်ကျင်တယ်လို့ပူစားပါတယ်ဒီတော့တမရော်ဧကေဟာရှေ့ကနေခင်ပြင်တဲ့ကိုစစ်တကတူဘလုံးကွင်းကဂိုးရန်ကြီးတင်လာရပါတော့တယ်ဂိုးရန်ကြီးကလည်းစုတ်ပြတ်တက်ပြီးတန်ကြီးတွေတက်နေလေတော့ချက်ချင်းချောက်တဲ့စိတ်နဲ့မောမာရသေးတယ်ကဲဂိုးရန်ကြီးလည်းဆင်းသက်ဖြစ်ပါပြီရှင်နမ်တိုက်စင်မှုမြေတော်လေးလည်း AC Milan ဘောကန်အင်ဂျီနဲ့ထွက်လာပါပြီဘယ်သူကဂိုးဖမ်းမှာလဲဒါကလည်းဂိုးဖမ်းချင်သူတွေဘယ်တော့များများမြေတော်လေးကဖမ်းဆိုတဲ့သူမှဖမ်းလို့ရမှာကိုကန်ဆိုးသူမောင်ရှင်ကတော့ဂိုးသမားအဖြစ်မဲကြသွားပါပြီသူကတော့ကြီးရည်လေးညှိနှိုင်းကွက်ကဲရည်မှုဘိုးချုပ်ကြီးပါပဲဘိုးချုပ်ကြီးကဂိုးဖမ်းဘုံမူကြီးများကနောက်ကနေဘောလုံးကောက်ပေါ့တဝုံဝုံတတိုင်းတိုင်းနဲ့အတားမြေကြားတော့နေလည်းပဲအိဆက်အနာယူနေတဲ့အာနာရှင်ကြီးကအိယာလန်လို့သွားတယ်။ဘရင်ဘောက်ကနေအပြင်လှမ်းကြည့်တော့သူ့ရဲ့မြီးခြေစွမ်းပြနေတာမြင်တော့ဘာတခုံးမှမပြောဘဲအခန်းထဲပြန်ဝင်သွားတယ်။ခဏနေတော့ဘောလုံးကိုယ်သွင်းလက်ချက်မှုကိုခဏရက်လိုက်တယ်။မြီးတော်လေးကဂျီဗီတက်စ်အသင်းကိုခလပ်ပြောင်းမှဖြစ်လို့ပါ။သူအခန်းထဲပြန်ဝင်ပြီးဘောကန်အင်ဒီလဲနေတဲ့အချိန်မှာဘိုးချုပ်ကြီးကိုရက်ခတ်ပေးသူပြီးရေတိုက်သူကတိုက်ပေါ့မကြပါဘူး။ဂျီဗီတက်စ်အင်ဒီနဲ့မီတော်လေးထွက်လာပြီတဝုံဝုံတတိုင်းတိုင်းကိုသွင်းလေ့ကျင့်ပြန်ပါလေနောက်ဆုံးမီတော်လေးလည်းမောကိုသမားဘိုးချုပ်ကြီးလည်းမောနောက်ကဘောလုံးကောက်ရတဲ့ဘုံဘူးကြီးတွေလည်းမောတောင်ဆွဲလည်းနေကဝင်းချင်းရောက်ခါနီးမှမီတော်လေးရဲ့ဘောလုံးလေ့ကျင့်ကတခန်းရက်သွားပါတော့တယ်ဘိုးချုပ်ကြီးအနေနဲ့စိတ်ထဲမှာဘလို့တွေးနေမလဲမသိရပေမဲ့အာနာရှင်ခင်မှာအဲ့လိုအထိလုတ်ကင်ပေးခဲ့ရပါတယ်ဒါပေမဲ့အဲ့ဒီဘိုးချုပ်ကြီးဟာခရီးစဉ်တစ်ခုမှာသမီးတော်တွေကိုစုံမစကားမြှောက်ကြမိလို့အာနာရှင်ကြီးရဲ့ပညာပေးမှုခံလိုက်ရပါတယ်။ဗဒိခီးစဉ်တခုမှသမီးတော်တစ်ပါးကအခန်းထဲကထွက်မလာလို့ရင်သားကြီးတခုလုံးရက်ပြီးစောင့်နေရပါတယ်။အာနာရှင်ကြီးကတော့ကုန်းတမြုံမြုံနဲ့ခအေးအေးပါပဲ။အာနာရှင်ကြီးကားရှင်မှာရှေ့ခန်းကလိုက်ရမှာဖြစ်တော့ခုနကိုသမားဘိုးချုပ်ကြီးဖြစ်ပါတယ်။ဘိုးချုပ်ကြီးကကားထဲမှာထိုင်ဆောင်နေရတဲ့အာနာရှင်ကြီးကိုအားနာလို့နောက်ကျနေတဲ့သမီးတော်ကိုမြန်မြန်လှုပ်တဲ့ကြောင်းလူကြီးကားပေါ်မှာစောင့်နေရတာကြားပြီးဖြစ်ကြောင်းသွားပြောလိုက်ပါတယ်။အဲဒီလိုပြောတာကို
ကားပေါ်ကနေအာနာရှင်ကြီးကအန်းကြည့်နေပါတယ်။အဲဒီလိုသမီးတော်ကိုပြောလိုက်တော့သမီးတော်ကလည်းစောင့်စောင့်နဲ့အခန်းထဲကထွက်ပြီးသူ့ကားပေါ်တက်သွားပါတယ်။ရင်သားကြီးတစ်ခုလုံးထွက်ဖို့အဆင်ပြေသွားပြီပေါ့။ဒီတော့ဘိုလ်ချုပ်ကြီးကအာနာရှင်ကြီးရဲ့ကားစီပြန်လာပြီးရှေ့ခန်းမှာတက်ဖို့လို့တော့တကားကဖွင့်မရဘူး။ကားတကားများကြက်နေသလားဆိုပြီးအတင်းဆွဲပေမဲ့တကားကပွင့်မလာတဲ့အပြင်အထက်ကဒရိုင်ဘာကမျက်နှာပူလို့ထင်တယ်။သူ့မျက်နှာကိုတခြားဖက်ဝဲထားတယ်။ဒီတော့မှတကားကိုအတွင်းကတမင်ကြက်ချထားမှသိလိုက်ရတယ်။ဘိုလ်ချုပ်ကြီးတပါကားထဲဝင်လို့မရအောင်အတွင်းထဲကနေဘယ်သူကြက်ချရဲ့တယ်တယောက်ပဲရှိတာပေါ့ဗျာ။အာနာရှင်ကြီးကိုယ်တိုင်ပါပဲ။သူ့သမီးကိုသွားပြီးစိုးမရမလားဆိုပြီးရွှေဘောတော်မကြလို့ဘိုလ်ချုပ်ကြီးကိုချစ်ချင်းပညာပေးလိုက်တာဖြစ်ပါတယ်။ဒါကြောင့်သမီးတော်လေးဟာဖဖရားရဲ့မျက်နာသာပေးမှုတွေအကောက်ွယ်ပေးမှုတွေနဲ့စိုးကျင်တိုင်းဆိုတောင်းကြချင်တိုင်းတောင်းကြပြီးအခုလိုသမီးတော်ရာဇဝင်လို့စာတစောင်းပေးတစ်ဖက်ဖြစ်လာတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်